Bu piyansame, no? Piyansame sonra Vitorime ma pare အစိုးတခုကိုလေ့လာဖို့အတွက်ကြီးမားတာကြာပြီပေါ့လေတပတ်နှစ်ပတ်လောက်ရှိပေါ့ဒါပေမဲ့အချိန်မရတာနဲ့ဒီတိုင်းပဲထားထားပြစ်ခဲ့ရတာဆိုတော့အခုဒီနေ့အနတ္တလက္ခဏာသုတ်တံနောက်ဆုံးလက်ချာမှာတော့အဲ့ဒါမဖြစ်ဖြစ်အောင်ပင်မဖြစ်မယ်မဖြစ်ဖြစ်အောင်လေ့လာမှဖြစ်မယ်လို့အဲ့လိုအာတင်ထားတယ်ပေါ့။အဲဒါကြောင့်မလို့အခုဒီဒုတိယစာမျက်နှာဝိသုဒ္ဓိမအဋ္ဌကရာနှစ်စာမျက်နှာ130လာပါဠိဝေါဟာရအချို့ကိုလေ့လာခြင်း။ဒီတော့ပါဠိဝိသုဒ္ဓိမကိုဟိုလေ့လာတယ်ဆိုရင်ဒီဝေါ်ဟာရရဲ့အဓိပ္ပာယ်ကိုသိထားမှဖြစ်မယ်။ဒီဝေါ်ဟာရရဲ့အဓိပ္ပာယ်ကိုမသိဘဲနဲ့ဆိုရင်ဘယ်လို့မှခံစားလို့မရဘူး။ဥပမာအားဖြင့်ဟိုမြန်မာစာဖတ်တယ်ဆိုရင်လည်းမြန်မာဝေါ်ဟာရရဲ့အဓိပ္ပာယ်ကိုသေသေးချာချာနားလည်ရမယ်။အာမအဲ့ဒီစာကပြီးတဲ့ဒီရတ္တကိုခံစားလို့ရတယ်မြန်မာကဗျာတွေကိုဖတ်တယ်ဆိုရင်လည်းအဲ့ဒီမြန်မာကဗျာမှာသုံးထားတဲ့ဟိုအတုံးနှုံးတွေဒါတွေကိုနားလည်မှလည်းပဲဒီကဗျာကိုခံစားလို့ရတယ်အင်္ဂလိပ်စာအင်္ဂလိပ်ကဗျာတွေဆိုရင်လည်းဒီတိုင်းပဲပေါ့သူအဓိပ္ပာယ်တွေသူရဲ့နောက်ွယ်မှာရှိတဲ့အချိတ်ဆက်တွေကိုဒါကိုသိမှဒီအင်္ဂလိပ်ကဗျာအင်္ဂလိပ်စာကိုခံစားလို့ရတယ်။အဲ့မှမသိရင်ခံစားလို့မရဘူး။ဒါကြောင့်မလို့ဟိုစာပေတွေကိုခံစားဖို့ကတော့အရသာကိုမခံစားခင်မှာဒီဘာသာစကားဆိုတဲ့အခက်အခဲကိုကြော်ရတယ်ပေါ့လေဘာသာစကားဆိုတဲ့အခဲခဲကိုကြော်ပြီးတော့မှသူ့နောက်ွယ်မှာဟောအရသာဟုခံစားလို့ရတယ်ပေါ့ဥပမာအဖြစ်ပြောမယ်ဆိုရင်ဟိုမြန်မာမုတ်တွေတန်းမှာဟာအဲ့ဒီမုတ်ဖက်ထုပ်တို့ဘာလို့ကြည့်မုတ်ဖက်ထုပ်ကိုငါပြောဖက်နဲ့ထုတ်ထားတယ်ဆိုရင်လည်းအဲ့ဒီငါပြောဖက်ကိုခွာပြီးတော့မှမုတ်ဖက်တော့ကိုစားလို့ရတယ်ငါပြောသည်ဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့ငါပြောသည်အမှဲ့ကိုဒီတိုင်းစားလို့ရတာမှမဟုတ်တာအခွန်ကိုခွာပလိုက်ရတယ်အခွန်မခွာနိုင်ဘူးဆိုရင်တော့စားလို့မရအခွန်ခွာပြီးတော့စားလိုက်တော့မှအရသာတွေ့ဒါကြောင့်မလို့ဘာသာစကားဒီဘာနဲ့တူလဲဆိုရင်အဲဒီမုတ်ဖက်တို့တော့ငပြောသီးတို့မှာပါတဲ့အခွန်လေးပေါ့။နော်။ပြီးတော့မှအแทးကအသားတွေကတော့ဒါအရသာပေါ့။နောက်တော့ကအုံသီးဆိုရင်ပိုဆိုးသီးတယ်။အုံသီးရဲ့အแทးမှာရှိတဲ့အုံသီးထဲမှာရှိတဲ့အရည်ဝဲတောက်သောအသားကိုပဲစားစား။စားကြည့်နိုင်စားလို့ရတာမဟုတ်ဘူး။အခွန်ခွာသီးအပြီးလို့ရှိရင်တကားတဲ့အခွန်အမာကိုလည်းပဲဖောက်ရင်လည်းဖောက်သူ့မဟုတ်ခွာရင်လည်းခွာအဲ့အရာကြော်ပြီးတော့မှအထက်မှာရှိတဲ့အရာတောင်ခံစားလို့ရတယ်ပြီးတော့ဘာသာစကားဆိုတာဒီဘာနဲ့တူလဲဆိုရင်အဲ့ဒီအုံသီးရဲ့အပြင်ကအမြင်တွေပါတဲ့အခွန်နောက်ဒုတိယမာကြောတဲ့အခွန်အဲ့ဒီနှစ်မျိုးအခက်အခဲကိုကြော်ပြီးတော့မှအုံသီးဇံတို့အုံရီတို့ဒါတွေကိုဟို
ခံစား권စားသုံး권တောက်သုံး권ရတာအဲ့ဒါအရသာကိုခံစား권ရတယ်ပေါ့လေဆိုတော့အခုဒီမှာလည်းပဲဒီဘာသာစကားဆိုတာဒီအုံဒီတလုံးရဲ့အပြင်မှာရှိတဲ့အခွန်အထဲမှာရှိတဲ့အခွန်အဲ့ဒါနဲ့တူတယ်အဲ့တော့မှဒီစကားလုံးကပေးတဲ့ဟို concept ပေါ့ဆိုတော့အဲ့ဒါအရသာ concept ကိုသဘောပေါက်သွားပြီဆိုရင်အဲ့ဒါအရသာခံစားတာအဲဒါကြောင့်မလို့ပထမဆုံးအခက်အခဲကတော့ဝါရပဲပြီးတော့ဒီဝိသုဒ္ဓိမထကရာရဲ့စာမျက်နှာ130မှာဒီစကားလုံးတွေကိုတွေ့မယ်နံပါတ်1အနှိမ့်စမမြဲဘူးပြောင်းလဲခြင်းဒါကိုအင်္ဂလိပ်လိုကတော့သိထားပြီးသားပေါ့လေ impermanent နောက်နံပါတ်2အနတ္တသူ့မြန်မာလိုအတိတ်ဘယ်ကအတ္တမဟုတ်ဘူးကိုယ်သဘောကိုယ်အလိုအတိုင်းမဟုတ်ဘူးပြောအင်္ဂလိပ်လိုပြအင်္ဂလိပ်လိုကတော့ရှင်းပါလိမ့်မယ်ဘာလို့ဆိုတော့ဒီအနတ္တလက္ခဏာသုတ်တံကိုလည်လာနေတဲ့သူတွေပဲအနတ္တဆိုတာအင်္ဂလိပ်လိုကဘယ်လိုခေါ်လဲဆိုတော့ non self ပေါ့ now အတုဝါဆိုတဲ့စကားလုံးကိုလည်းတွေ့နိုင်တယ်ပြီးတော့ဟိုတုဝါဆိုတာတင့်တယ်တာလှပတာအတုဝါဆိုတော့မတင့်တယ်ဘူးလို့ပြောတာမလှပါဘူးလို့ပြောတာသူအင်္ဂလိပ်ဘာသာပြန်ကတော့ fool လို့ပြောရင်လည်းပြောမယ်အာဂလီလို့ပြောရင်လည်းပြောเนาะဆိုတော့အဲ့ဒီအတုပါဆိုတဲ့စလုံးကိုလည်းအဲ့ဒီစာပေမှာစာအုပ်မှာတွေ့ရမယ်။နောက်နံပါတ်4အဘိဇာအဘိဇာဆိုတဲ့အတိတ်ဘယ်ကမတရားယူဖို့ကြံစည်ခြင်းတူဦးတယောက်ရဲ့တက်ရှိတက်မဲ့အချမ်းအရံတွေရှိမယ်။စီးပွားဥစ္စာတွေရှိမယ်။ယာတုနေရာတွေရှိမယ်။အားဒီကိုကနီးမှန်လမ်းမှန်မဟုတ်ပဲနဲ့ဟိုလက်နဲ့အာကူနေပဲဖြစ်ဖြစ်အုပ်စုအာကူနေပဲဖြစ်ဖြစ်ဒဏ္ဍအာကူနေပဲဖြစ်ဖြစ်နော်အဲ့ဒါဟိုဘယ်လိုရအောင်ယူရင်ကောင်းလဲကြံစည်တာပေါ့လေနော်ဆိုတော့အဲ့ဒါအဘိဇ္ဇာလို့ခေါ်တယ်အင်္ဂလိပ်လိုကတော့ combativeness ဒီစလုံးကအတော်တော်ဖားခဲ့တဲ့စလုံးပါလေ combativeness ဒီ bhikkhu body တို့ဟို editor လုပ်တဲ့ဒီ a comprehensive manual of abhidhamma ဆိုတဲ့စာအုပ်ထဲမှာဒီ combativeness တို့ combativeness လို့အဲ့လိုအဘိဇ္ဇာဆိုတဲ့စလုံးကိုအင်္ဂလိပ်လိုအဓိပ္ပာယ်ပေးတယ်အဲ့ဒါဘုန်းကြီးကဟိုဒီမှာဒီမှာကြီးရတယ်ဒီမှာမွေးရတယ်ဆိုတဲ့ကလေးတွေကိုဟိုဖတ်ခိုင်းသူတို့လည်းပဲခတ်တာတွေ့တယ်နောက်တော့ဘုန်းကြီးလည်းပဲဟိုစာဖတ်ဒီစာဖတ်နဲ့လွယ်ကူတဲ့ definition လေးတွေတော့ရလာတယ်အဲ့ဒီလွယ်ကူတဲ့ definition က desire that is something or ဒီမှာ or အော်လို့မဖြစ်ဘဲနဲ့ OT လို့ဖြစ်နေတယ်နော် OR ဖြစ်ရမယ်နော် something or somebody that belong to somebody ဆိုလိုတာကတော့တယောက်ယောက်ပိုင်ဆိုင်ထားတဲ့ somebody ဆိုတာတယောက်ယောက်ပိုင်ဆိုင်ထားတဲ့တယောက်ယောက်ပေါ့ဥပမာဇနီးမောင်နှံဆိုလို့ရှိရင်ဇနီးကလည်းပဲသူခင်မွန်းတယ်ကိုပိုင်တယ်သူခင်မွန်းတယ်ကလည်းသူဇနီးကိုပိုင်တယ်ဆိုတော့သူတို့နှစ်ယောက်ကအပြန်ပြန်လှန်လှန်ပိုင်တာပေါ့လေဆိုတော့ဒါဆိုလို့ရှိရင် somebody that belong to somebody ပေါ့เนาะဆိုတော့အဲ့ဒါဒီတော့သူများယောက်ျားသူများဇနီးအဲ့လိုငါဘယ်လိုလူယူရင်ကောင်းမလဲအဲ့လိုမျိုးကြံစီတာလည်းပဲဒီအဘိဓါထဲမှာပါတယ်နောက်တစ်ခါ somebody that belong to somebody တယောက်ယောက်ပိုင်ဆိုင်တဲ့တစ်ခုခုအိမ်ပဲဖြစ်စီငွေကြေးစည်းဝါးရေးပဲဖြစ်စီနော်ဆိုင်ခန်း
စီးပွားအကွက်အကွင်းပဲဖြစ်စေရာထူးနေရာပဲဖြစ်စေအလုပ်နေရာပဲဖြစ်စေအဲ့ဒါဒီငါနေရာအသိရောင်းမကောင်းနော်သူရောင်းနေတဲ့နေရာအသိကောင်းတယ်ငါဝင်ငွေကောင်းတယ်ဆိုတော့အဲ့ဒါငါအထက်လူကြီးနဲ့ကပ်ပြီးတော့ဒီလူနေရာငါယူရရင်ကောင်းမယ်ဆိုတာမျိုးက something that belong to somebody အဲ့လိုမျိုးကြံစီတာကအဘိဓါလို့ခေါ်တယ်နော်ဆိုတော့သူများရဲ့ဟိုတက်ရှိတက်မဲ့အရာတွေကိုအဲ့လိုမတရားတဲ့နီးနဲ့ယူဖို့ကြံစီတာဟာအဘိဓါဆိုတော့ဒီအဘိဓါဆိုတဲ့စကားလုံးကိုလည်းပဲတွေ့ရလိမ့်မယ်ပြောလိုက်မယ်နော်ဒီအဘိဓါကဒီမနောကံဒုစရိုက်၃မျိုးထဲမှာလည်းပါတယ်နော်မတရားလိုခြင်းပျက်စီခြင်းနှင့်တွေးကြံယူမှဤ၃ပါးမှတ်သားမနောကံဆိုတာဒီအဘိဓါကမနောဒုစရိုက်ထဲမှာပါတယ်နောက်နံပါတ်ကအာတဝအယက်စိမ့်ရပထမပိုင်းတော့ပြောပြီးသွားပြီနော်ထင်လို့ပါတာပြန်တယ်ဆိုတော့ပြီးခဲ့တဲ့အနတ္တလက္ခဏာတို့ပါတာပြန်တော့ကတော့သူက inflex လို့ပါတာပြန်တာတွေ့တယ်နော်ဆိုတော့ဒါအာသဝအဲ့ဒီအာသဝဆိုတဲ့ဝါရကိုလည်းဒီဝိသုရိမတ်မှာတွေ့ရလိမ့်မယ်နောက်နံပါတ်6အာဟာရဒါကတော့မြန်မာစကားလုံးတော်ဖြစ်နေပါပြီသူကအာဟာရချွတ်တယ်ဒါမျိုးတွေပေါ့လေနောက်ပြီးတော့အာဟာရအလှူရှင်ဒါမျိုးတွေရှိတယ်ပြီးတော့အာဟာရဆိုတာပါလေသက်ဆိုင်ရာအကျိုးကိုဖြစ်စေနိုင်သောတရားအဲ့ဒါကိုအင်္ဂလိပ်လိုကတော့ nutriment လို့ပါတာပြန်တယ်နောက်နံပါတ်9အတ္တဝါရအတ္တဝါရဆိုတာအတ္တရှိသည်ဟုယုံကြည်လက်ခံပြောဆိုမှုဆိုတော့ဒီမှာအတ္တကို self လို့ပါတာပြန်တယ်နောက်ဝါရကိုတော့ doctrine လို့ပါတာပြန်မယ် doctrine of self self ကို soul လို့လုပ်ချင်လဲလုပ်ပေါ်တယ် doctrine of soul နော်ဆိုတော့အဲ့ဒါအတ္တဝါရလို့ခေါ်တယ်ဒီတော့အတ္တရှိသည်ဟုယုံကြည်လက်ခံပြောဆိုမှု doctrine of self or doctrine of soul နောက်နံပါတ်8အဝိဇ္ဇာအမှားနဲ့အမှန်ပြောင်းပြန်သိခြင်းအမှားကိုအမှန်လို့သိတယ်အမှန်ကိုအမှားလို့သိတယ်အရာအဝိဇ္ဇာဒီအဝိဇ္ဇာနဲ့ညီများတဲ့နောက်စလုံးတစ်လုံးကတော့မောဟလို့လည်းခေါ်တယ်နော်နောက်နံပါတ်9ဣဒံသစ္စာဘိနိဝေဒဣဒံဒီဟာသစ္စာမှန်တယ်အဘိနိဝေဒမြက်ကန်းယူဆတာငါသိတာမှမှန်တယ်ငါပြောတာမှမှန်တယ်เนาะဒါမျိုးတွေပေါ့လေဆိုတော့အဲ့ဒါဣဒံသစ္စာဘိနိဝေဒာလို့ခေါ်ငါအယူဝါဒသာအမှန်ကျန်တာအမှားဟုမျက်ကန်းယူဆမှုဘာသာတရားတွေမှာလည်းအဲ့ဒါမျိုးတွေရှိတာပေါ့เนาะငါတို့ဘာသာကသာမှန်တယ်ကျန်တဲ့ဘာသာတွေကအမှားတွေပဲငါတို့ဘာသာကသာမုံမြတ်တယ်ကျန်တဲ့ဘာသာတွေကတော့မုံမြတ်ဘူးဆိုတော့အဲ့လိုမျိုးယူဆတာကိုဣဒံသစ္စာဘိနိဝေဒာလို့ခေါ်အင်္ဂလိပ်လိုကတော့ dogmatic belief that this alone is the truth တရားတစ်ခုတည်းကပဲမှန်တယ်အကျန်တဲ့ဥစ္စာတွေအမှားတွေပဲဆိုတော့အဲ့ဒါဣဒံသစ္စာဘိနိဝေဒာဒီစကားလုံးကိုလည်းပဲဒီဝိသုရိမံအဋ္ဌကထာမှာတွေ့ရမယ်နောက်နံပါတ်10ဥပါဒနာလွန်ကဲဆွဲမြဲစွာစုပ်ကန်ထားမူအင်္ဂလိပ်လိုကတော့ clinging ဟာကိုငမ်းမွေကဖမ်းလိုက်တဲ့အခါမှာမလွတ်တော့ကြားတွေချင်းသီးတွေဆိုလို့ရှိရင်လဲအဲ့လိုသူတို့ရဲ့သားကောင်တွေကိုလေကုန်းမှာဖမ်းထားလိုက်ပြီဆိုရင်လွတ်ထွက်သွားတာကတော်တော်နည်းတယ်
ဒီဥမာပြေးနေတဲ့သမင်ကိုပဲဖြစ်ဖြစ်ဒရေကိုပဲဖြစ်ဖြစ်မြင်းကိုပဲဖြစ်ဖြစ်တခါတည်းအဲ့ဒီကြပဲဖြစ်ဖြစ်ကျသိပဲဖြစ်ဖြစ်ချင်းသိပဲဖြစ်ဖြစ်ငါလည်းခုံအုပ်ပြီးတော့လေဘင်းကိုခဲထားလိုက်ပြီဆိုရင်အဲ့ဒီခဲထားတာတော်တော်ကိုမြင်းတယ်အဲ့အဲ့ဒါလည်းပဲဥပါဒနာလို့ခေါ်တယ် clinging ပေါ့လေမလွတ်တော့ဒါကိုဒီဥပါဒံဆိုတဲ့စလုံးလေးကိုလည်းပဲအဲဒီဝိသုဒ္ဓိမထာဂရမှာတွေ့ရမယ်။နောက်ဥရိယဘယဒီစလုံးလေးကိုလည်းပဲအဲဒီဝိသုဒ္ဓိမစာမျက်နှာမှာတွေ့ရမယ်။ဒီမှာအဲ့မှာပုတ်ခွဲထားတယ်ဥရိယဆိုတာဖြစ်တာဝရဆိုတာပြတ်တာဥရိယဝရပေါ့လေ။ဒါအဲ့ဒီရဲ့ငူရင်းစကလုံးတွေပေါ့။နောက်ပါဠိ grammar သဘောအရဟိုဝါကိုဟိုသူကဘာတရားလုပ်လိုက်တာအဲ့တော့ဝါကိုဘာတရားလုပ်လိုက်ပြီဆိုလို့ရှိရင်သူကနှလုံးဆင့်လုပ်ရတယ်တလုံးနဲ့မပြီးဘူးဒီတော့အဲ့ဒီပါဠိ grammar သဘောအရဥရိယဝရကနေပြီးတော့ဝါကိုဘာပြုဘာနောက်ထပ်ဘာတလုံးထပ်လာအဲ့ဒီနီးနဲ့ဥဒိယဘုရားလို့ဖြစ်လာတယ်။ဒီဝိပဿနာဉာဏ်တွေမှာလည်းပဲဥဒိယဘုရားဉာဏ်ဆိုတာလာပြီးမယ်။ဖြစ်ပြကိုသိတဲ့ဉာဏ်ဟောလေ။ဒါတော့ဥဒိယဘုရားဆိုတာဥဒိယဝရပဲ။ဥဒိယဖြစ်တယ်ဝရပြတ်တယ်။အဲ့ဒီဥဒိယဝရဥဒိယဘုရားဆိုတဲ့စလုံးလေးကိုလည်းပဲဝိသုဒ္ဓိမံအဋ္ဌကထာမှာတွေ့ရမှာ။ Now ဩဃဆိုတဲ့ဥစ္စာရေအလှယ်ရေစီးကြောင်နော်ဒါလည်းပဲဟိုဗီဒီယိုထဲမှာပဲဖြစ်ဖြစ်အဲ့လိုရေကြီးတဲ့နေရာမှာပဲဖြစ်ဖြစ်ဗီဒီယိုရိုက်ထားတာတွေ့ပါလိမ့်မယ်တောင်ကျတောင်ပေါ်ကနေပြီးတော့ဒါတွေထိုးစင်းလာတဲ့ရေတွေအဲ့ဒီအဲ့ဒါတွေเนี่ยမိသွားလို့ကတော့ဒရိษံပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်လွတ်ပေါ်မလွယ်တော့ဘူးရေစီးကြောင်းတွေကိုမိသွားတော့အဲ့ရေစီးကြောင်းနဲ့ပါသွားပြီဆိုရင်မလွယ်တော့ဘူးဆိုတော့အဲ့ရေစီးကြောင်းကိုဩဃာလို့ပါဠိလိုခေါ်တယ်အင်္ဂလိပ်လိုကတော့ flat ပေါ့လေဆိုတော့ဒါဆိုလို့ရှိရင်အဲ့ဒီအာအာအီအူဥအေအောနဲ့ပတ်သက်တဲ့စလုံးတွေကတော့အဲ့ဒီလောက်ပဲပြီးတော့မှကခကငါဆိုရင်ဒုတိယဇာကွက်ကိုသွားမယ်ကပလီကာရဆိုတွေ့လိမ့်မယ်ကပလီကာရဆိုတာအဖက်ဖြစ်စေအရည်ဖြစ်စေအစားအသောက်အားလုံးင်းလေးတို့ကတော့သူ့ကို edible food လို့ခေါ်တယ်ဒါကခုဘုန်းကြီးတို့ရေတောက်တယ်မနေ့ပိုင်းတုန်းကခေါက်ဆွဲစားတယ်အသားစားတယ်ထမင်းစားတယ်အသီးရွယ်စားတယ်အဲ့ဒါတွေအကုန်လုံးကကပလီကာရပဲနောက်နံပါတ်2ကာမကာမဆိုတဲ့စကားလုံးကလိုချင်မှုပဲသို့မဟုတ်လိုချင်စရာပေါ့လေနော်ကာမလို့ခေါ်အခုကာမဘုံဆိုတာလိုချင်စရာတွေရှိတဲ့ဘုံဒီလိုမျိုးပြောလို့ရတယ်လိုချင်တက်တဲ့ဘုံအဲ့ဒါမျိုးအဓိပ္ပာယ်ရတယ်ပြောကာမဆိုတာလိုချင်တာကိုပြောပြီးတော့ဒီကာမက2မျိုးရှိတယ်ဝတ္ထုကာမဥမာဝတ္ထုကာမဆိုတာကိုလူတွေမှာရှိတတ်တဲ့အိမ်တို့နော်နောက်ကားတို့နောက်ငွေကြီးတို့အဲ့ဒါတွေကဝတ္ထုကာမလို့ခေါ်နောက်တော့ကို့မှာဇနီးရှိတယ်ဆိုရင်အဲ့ဒီဇနီးကဝတ္ထုကာမပဲကို့မှာခင်မွန်းတယ်ရှိတယ်ဆိုရင်အဲ့ဒီခင်မွန်းတယ်ကဝတ္ထုကာမပဲနော်ဝတ္ထုကာမနောက်ကိလေသာကာမကို့မှာကားရှိတယ်ဆိုရင်ကို့ကားလေးကိုဟိုကြိုက်နေနှစ်သက်နေဆိုတော့အဲ့ဒါကိလေသာကာမကို့မှာအိမ်ရှိတယ်ဆိုရင်အဲ့ဒီအိမ်လေးကိုကိုကကြိုက်နေနှစ်သက်နေဒါကိလေသာကာမအဲ့တော့ကို့မှာဇနီးရှိတယ်သို့မဟုတ်ကို့မှာခင်မွန်းတယ်ရှိတယ်ဆိုရင်အဲ့ဒီဇနီးကိုကိုကချစ်နေတယ်ဆိုလို့ရှိရင်အဲ့ဒီကိလေသာကာမကို့ခင်မွန်းကိုချစ်နေကိလေသာကာမ
တော့ဒါကြောင့်မလို့ကာမဆိုတာနှစ်မျိုးရှိတယ်ဝိထုကာမလို့တစ်မျိုးကိလေသာကာမလို့တစ်မျိုးတကယ်လို့ကာမတဝဆိုတဲ့အတုံးနှုံးကိုတွေ့မယ်ဆိုလို့ရှိရင်အဲ့ဒီကာမတဝမှာပါတဲ့ကာမဆိုတာဒီတိနှစ်ကာမတွေကဘယ်ကာမကိုပြောတာလဲဆိုရင်အကိလေသာကာမကိုပြောတယ်လို့ဟိုယူပါเนาะဒါကိုတဏှာလောဘလို့ပြောတယ်အဲ့ဒီကိလေသာကာမတဝဆိုတာတဏှာသို့မဟုတ်လောဘကိုပြောတယ်เนาะဟိုသစ္စာစကားအနေနဲ့ပြောရင်တော့ဒါကာမတဝဆိုတာသမုဒိယသစ္စာပေါ့လေเนาะနောက်တစ်ခါနံပါတ်3ပေါ့လေခန္ဓာဆိုတဲ့စလုံးလေးကိုလည်းပဲတွေ့ရလိမ့်မယ်ခန္ဓာလို့တွေ့ရင်တွေ့မယ်ခန္ဓာလို့တွေ့ရင်တွေ့မယ်ပေါ့လေအဲ့တော့အဲ့ဒီမှာခန္ဓာဆိုတာဘာလဲခန္ဓာဆိုတာဘာလဲဆိုရင်ခန္ဓာဆိုတာအစုအပုံဆိုတဲ့အဓိပ္ပာယ်ရတယ်အခုဘုန်းကြီးတို့မြန်မာနိုင်ငံမှာဆိုရင်တော့တောင်သူလယ်သမားတွေကစကားတွေတိမ့်ပြီးလို့ရှိရင်အဲ့ဒါစကားတွေကိုခြွေပြီးတော့အဲတလင်းမြေမှာပုံထားကြတာရှိတယ်အဲ့ဒါဒိညရာတိလို့ခေါ်တယ်စကားအစုအပုံတချို့ချောင်းထဲမြေထဲမှာပွဲကြုံတဲ့လူတွေကလည်းရှိတယ်ပွဲကြုံစက်ကြီးတွေနဲ့ဒီမြေရဲ့အောက်ခြေမှာရှိတဲ့သဲတွေကိုဆက်နဲ့ဆုပ်ယူပြီးတဲ့နောက်လေပေါ်တင်သိမ်းဘောပေါ်တင်ပြီးတော့ကန်းကြီးနာကတ်လာပြီးတော့ကန်းကြီးအဲဒီတနေရာမှာပုံထားတာပေါ့လေဆိုတော့အဲ့ဒါပဲပုံပေါ့ဆိုလို့ရှိရင်လည်းအဲ့ဒါခန္ဓာလို့ခေါ်တယ်။နောက်ကြောက်ပုံဆိုရင်လည်းဒါလည်းခန္ဓာထဲမှာပါတယ်ပေါ့။နောက်သိသားတွေပုံထားတယ်။အမှိုက်တွေပုံထားတယ်အပုံမှန်သမျှခန္ဓာလို့ခေါ်တာ။အခုဘုန်းကြီးတို့ခန္ဓာကိုယ်မှာလည်းပဲနော်ရုပ်ဆိုတဲ့အစုအပုံရှိတယ်။ခံစားမှုဆိုတဲ့အစုအပုံရှိတယ်။မှတ်သားမှုဆိုတဲ့အစုအပုံရှိတယ်။နောက်အထွေထွေဆိုတဲ့အစုအပုံရှိတယ်။နောက်သိတယ်ဆိုတဲ့အစုအပုံရှိတယ်အဲ့ဒါဒီကြတော့ဟိုခန္ဓာ5ပါးလို့အဲ့လိုတစုစီတစုစီတစ်ပုံစီတစ်ပုံစီပုံထားတာမျိုးကိုခန္ဓာလို့ခေါ်တယ်နောက်နံပါတ်4ကန္ထဆိုတာအထုံးအဖွဲ့ကိုပြောတာနော်ထုံးထားတယ်ဖွဲ့ထားတယ်ဟိုအင်္ဂလိပ်လိုကတော့သူ့ကိုဒီအထုံးအဖွဲ့ကို not လို့ပြောတယ်เนาะအခုဒီအဘိဓမ္မာစာပေတွေမှာတော့ gantha ဆိုတဲ့အသုံးနှုန်းကို bodily not လို့ပြောတယ်။နောက်ဒီဥပမာတချို့ဟိုအင်္ဂလိပ်စာပေတွေမှာပဲတွေ့ဘူးတာရှိတယ်။ဟိုပြဿနာတွေကတစ်ခုပြီးတစ်ခုတက်လာဖြေလို့ရှင်းလို့မရတော့ဘူး။เนาะโอ้อโบบวาริเล่แท้ๆกูอ่ะผิดลาไล่ได้ปยัตนาอกูตาตะมีมีมีดิแล่ยောက်တော့ปูพี่รอชุบพ่อพี่โนเมียนมาနိုင်ငံอ่ะနိုင်ငံนี้ดิเว้ยจี้บ่เลยลุ่ไล่ยาพี่ได้กูอ่ะอ๋อปยัตนาดิอ่ะปยัตนาดิเนี่ยสระไอ้เราจาลีจาลีปยัตนาดิอ่ะมียาลาลีลีနောက်ဆုံးဖြည့်ရှင်းဖို့ကတော်တော်ခက်နေပြီ။ဆိုတော့အဲ့လိုဖြည့်ရှင်းရခက်တဲ့ပြဿနာအစရှာပြီးတော့ရှင်းဖို့ခက်တဲ့ပြဿနာမျိုးကိုဒီ naughty problem လို့ခေါ်တယ် KNOTY problem ကတော့ problem ပေါ့လေ naughty problem ကျိုးထုံးတဲ့တူတဲ့ပြဿနာနော်အစရှာလို့မရဘူး။ကျိုးတကျိုးထုံးသွားပြီအချီလုံးနေပါတယ်ချီမြင်နေထုံးသွားပြီအစရှာလို့မရတော့ဘူးဆိုရင်အဲ့ဒါ naughty ပဲ naughty problem ပဲဆိုတော့ဒီနေရာမှာလည်းပဲဒီကန္ထဆိုတဲ့ဥစ္စာကအဲ့လိုပဲအထုံးအဖွဲ့ပဲထုံးထားလိုက်ပြီဖွဲ့ထားလိုက်ပြီချီထားလိုက်ပြီဆိုရင်မူလအတိုင်းပြန်ပြီးတော့ဖြီးဖို့ဆိုတာခက်တယ်လို့ပြောတာအဲ့ဒါကန္ထဆိုတော့အကခကငါနဲ့ပတ်သက်တဲ့စကားလုံးတွေကအဲ့မှာကုန်သွားပြီเนาะ
အဲ့တော့နောက်ပပဘုံမှာလည်းသွားမယ်ဆိုရင်ဖတ်တာဆိုတာထိတွေ့တာထိတွေ့တယ်ဆိုတာကဟိုကိုလက်ကလေးနဲ့ဟိုမှာစာအုပ်ကိုကန်လိုက်တယ်ကွန်ပျူတာကိုကန်လိုက်တယ်အဲဒီလိုမျိုးမှာထိတွေ့လို့ပြောတာမျိုးမဟုတ်ဘူးနော်ဟိုတယောက်ကိုတယောက်မြင်တာလည်းပဲဒါ contact လုပ်လိုက်တာပဲတယောက်နဲ့တယောက်မျက်လုံးချင်းစာလိုက်တယ်အဲ့ဒါကိုဖတ်သားလို့ပြောတာပဲနော် contact လုပ်တယ်နော် now နံပါတ်2ဘဝဆိုတဲ့စလုံးလေးကိုလည်းပဲတွေ့လိမ့်မယ်ဘဝဆိုတာဖြစ်တာကိုပြောတာတည်တာကိုပြောတာနော်အဲဒါကြောင့်မလို့ဘဝဖြစ်တည်မှုဆိုတော့ဘဝဆိုတာဘာလဲဆိုရင်ဖြစ်တာကိုပြောနော်တည်နေတာကိုပြောတာဖြစ်တည်မှုနောက်နံပါတ်3မနောဆိုတဲ့စလုံးကိုလည်းပဲတွေ့ရလိမ့်မယ်မနောဆိုတဲ့စလုံးရဲ့အဓိပ္ပာယ်ကစိတ်လို့လည်းအဓိပ္ပာယ်ရတယ်ဝိညာဉ်လို့လည်းအဓိပ္ပာယ်ရတယ်နောက်မြန်မာလိုတက်တဲ့အဓိပ္ပာယ်ကတော့အာယုံကိုသိခြင်းလို့အဓိပ္ပာယ်ရတယ်နောက်တော့ကနံပါတ်4ဗျာပါဒပျက်စီးစေလို့ခြင်းအင်းလေးလိုကတော့အေဝေလို့ဒီလိုမျိုးဘာသာပြန်တယ်ဒါလည်းပဲဟိုမနောကံ3ပါးထဲမှာပါတယ်လေမတရားလိုခြင်းမတရားလိုခြင်းကအဘိဓါပျက်စေခြင်းတူဦးတယောက်ရဲ့တက်ရှိတက်မဲပိုင်ဆိုင်မှုတွေပျက်စီးသွားစေခြင်းတယ်အာဒီလူတွေမိသားစုတွေတိတ်ပျော်နေကြတယ်မိသားစုတွေထပြီးတော့ရံဖြစ်ကြရင်ကောင်းမှာပဲကွာအာဒီမိသားစုစီးပွားရေးအဆင်ပြေတယ်ဒီမိသားစုစီးပွားရေးပျက်စီးသွားရင်ကောင်းမှာပဲကွာအဲတော့ဒါမျိုးတွေပေါ့လေဆိုတော့အဲ့လိုမျိုးတူဦးတယောက်ယောက်ရဲ့တက်ရှိတက်မဲအရာတွေပျက်စီးသွားစေခြင်းနဲ့အဲလူတယောက်ကားစီးတာပြေလို့ရှင်လဲဒီကားကြီးနော်တခြားသူများတွေကရိုက်မှန်ကိုရိုက်ခွဲသွားစေခြင်းနဲ့ဆိုတော့အဲ့ဒါမျိုးကလည်းဖြာပါရပဲနော်ဘာဖြစ်ဖြစ်သူများကိုဟိုကောင်းစားနေတာကိုပျက်စီးစေခြင်းပျက်စီးစေခြင်းလဲဆိုရင်ပြပါရပဲအင်္ဂလိပ်လိုကတော့ evil ဒါရီယာမေတ္တာရဲ့စန့်ကျင်ဘက်တွေပေါ့ဟိုမုဒိတာရဲ့စန့်ကျင်ဘက်တွေပေါ့ဆိုတော့ဒီပြပါရဆိုတဲ့စကားလုံးလေးကိုလည်းပဲတွေ့လိမ့်မယ်ဒီတော့ပြပါရဆိုတာဟိုဒေါသကိုပြောတာပဲနောက်နံပါတ်တဟိုတထဒရဏနဲ့အခေယစုမှာပေါ့လေဒိဋ္ဌိဆိုတာတွေ့လိမ့်မယ်ဒိဋ္ဌိဆိုတာအယူမှားတာပဲအတွေးမှားတာအကြံမှားတာဒိဋ္ဌိအင်္ဂလိပ်လိုကတော့လွဲပါတယ် round view ပေါ့လေ round thinking ပေါ့ round idea ပေါ့အဲလိုပြောတာနောက်နံပါတ်1ဒုက္ခဒုက္ခကတော့ခဏခဏပြောနေတာဆင်းရဲတယ်လို့လည်းအဓိပ္ပာယ်ရတယ်မပြည့်စုံဘူးဆိုတဲ့အဓိပ္ပာယ်လည်းရတယ်အဲဒီလိုမျိုးအဓိပ္ပာယ်လည်းတွေ့လိမ့်ဆိုရင်နောက်ဆုံးအကွက်ကိုကြည့်နံပါတ်1ယောဂတွဲဆက်ထားခြင်းဘုန်းလောက်တာတွဲဆက်တယ်အဲ့တော့ဟိုတစ်သားတစ်ချောင်းကိုနောက်တစ်သားတစ်ချောင်းနဲ့ဟိုတန်နဲ့ပူးကပ်ပြီးတော့ရိုက်ထားတာလေအဲ့ဒါတွဲဆက်ထားတာယောဂပဲတက္ကະဘုန်းကြီးတို့မြန်မာနိုင်ငံမှာဆိုရင်နွားလှဲတယ်ဆိုလို့ရှိရင်ဟိုဘက်မှာနွားတကောင်ဒီဘက်မှာနွားတကောင်အဲ့ဒါကိုတဘိုးနဲ့နော်ဟိုတွဲထားတာလည်းပဲအဲ့ဒါတဘိုးကယောဂပဲနောက်နံပါတ်2ဝတ္တဆိုတဲ့စကားလုံးလေးတွေ့လိမ့်မယ်နော်ဝတ္တဆိုတာအကျင့်ကိုပြောတာနောက်နံပါတ်3ဝိပ္ပန္နတာထင်အောင်ထင်မှားဖြစ်တယ်သူထင်ဝိပ္ပန္နတာရဲ့အင်္ဂလိပ်စကားလုံးကတော့ပဘာရှင်ပဲတရားထင်မှားဖြစ်တယ်ဆိုတော့ဝိပ္ပန္နတာဆိုတဲ့စကားလုံးလေးကိုလည်းတွေ့လိမ့်မယ်နောက်နံပါတ်4ဝိညာဏဝိညာဏကိုဘာသာပြန်တော့ဝိညာဉ်ပဲအဲ့တော့ဝိညာဉ်ဆိုတာဘာလဲဆိုရင်စိတ်ပဲအဲ့တော့ဝိညာဏရဲ့အဓိပ္ပာယ်ကဘာလဲဆိုရင်အာယုံကိုသိတာပဲစိတ်ဆိုတဲ့အဓိပ္ပာယ်ကလည်းအာယုံကိုသိတာပဲစောပိုင်းမှာတော့မနောဆိုတာတွေ့ခဲ့မယ်မနောဆိုတာလည်းအာယုံကိုသိတာဒါကြောင့်မလို့ဗုဒ္ဓဘာသာကပြောတဲ့မနောလို့
စိတ်တို့ဝိညာဉ်တို့ဆိုတာဒီမျက်စိနားနာရှာကိုစိတ်နဲ့သိတဲ့အာယုံတွေကိုခေါ်တာပဲနော်တခြားတခြားသောဘာသာတရားတွေမှာတော့သူ့အဓိပ္ပာယ်နဲ့သူသုံးနှုန်းတာရှိတယ်အဲဒီတော့ဗုဒ္ဓဘာသာကိုလည်လာခြင်းနဲ့ဆိုရင်တခြားတခြားသောဘာသာတရားတွေရဲ့အတုံးအနှုံသိတလောက်နဲ့ဒီမှာလာပြီးတော့အဓိပ္ပာယ်ကောက်လို့မရဘူးအဲတော့ဗုဒ္ဓဘာသာကပေးထားတဲ့ဟို definition တွေကိုသိပြီးမှဗုဒ္ဓဘာသာရဲ့ဆိုလိုရင်းကိုသိတယ်ပေါ့လေအဲဒါကြောင့်မလို့ဝိညာဉ်လို့ပြောလိုက်ရင်အဲမြတ်မအယူအဆမှာဝိညာဉ်ဆိုတာကတည်သွားတာတော့မှသူ့ရဲ့ဝိညာဉ်ကရှိနေတော့မယ်ဒီတိုင်းမျိုးတွေပြောကြတာရှိတယ်အဲ့ဒီမြန်မာစကားရဲ့ဝိညာဉ်အဓိပ္ပာယ်မျိုးကိုအခုဒီဝိသုရိမထာဂရာမှာလာသုံးလို့မရဘူးဝိသုရိမထာဂရာမှာသုံးမဲ့ဝိညာဉ်ဆိုတဲ့အဓိပ္ပာယ်ကအာယုံကိုသိတယ်ဒါပဲနောက်နံပါတ်5သိညာမှတ်သားမှု perception တော့ဒီဥစ္စာကလည်းအနတ္တလက္ခဏာတို့လေ့လာထားတဲ့အတွက်ကြောင့်မလို့တော်တော်များများသိလာပြီပေါ့လေနောက်သင်္ခါရသင်္ခါရကဒီမှာတော့စုပေါင်းတယ်ဆိုတာလည်းသင်္ခါရပဲပြုပြင်တယ်ဆိုတာလည်းပဲသင်္ခါရပဲပြုလုပ်တယ်ဆိုတာလည်းပဲသင်္ခါရပဲဒီအရာကို formation တို့ combination တို့အဲ့လိုမျိုးအင်္ဂလိပ်လိုဘာသာပြန်တာနော်ဘုံမှာသင်္ခါရကိုစုပေါင်းတယ်လို့ဘာသာပြန်ထားတယ်ဆိုရင်အဲ့ဒါသင်္ခါရခန္ဓာကမှာပါတဲ့တရားတွေဟာအစုအပေါင်းတွေပဲနော်ပြုပြင်တယ်ဆိုလို့ရှိရင်အရာကဒီကာယသင်္ခါရနဲ့ပတ်သက်တဲ့အပိုင်းတွေပေါ့လေအဲပြုပြင်တယ်ဆိုတော့ဒီအတ္တဘေသင်္ခါရအနိစ္စတို့ဘာတို့မှာအဲဒီမှာပြုပြင်နေဆိုတဲ့အဓိပ္ပာယ်နဲ့သုံးထားတာလည်းရှိတယ်နော်နောက်တော့ကပြုလုပ်ထားတယ်နော်ပြုလုပ်တယ်ပြုလုပ်တယ်ဆိုတာဒီပဋိစ္စသမုပ္ပါဒ်မှာပြောတာပေါ့အဝိဇ္ဇာပစ္စယသင်္ခါရအဲဒီမှာဟိုပုံညာပိသင်္ခါရတော့အပုံညာပိသင်္ခါရတော့အာနိစ္စာပိသင်္ခါရတော့ဆိုတာပြုလုပ်တာလေဒါတော့အဲ့လိုပဋိစ္စသမုပ္ပါဒ်ကြတော့သင်္ခါရဆိုတာပြုလုပ်တယ်ကုသိုလ်ကံကိုပြုတယ်အကုသိုလ်ကံကိုပြုတယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သင်္ခါရကိုသုံးတာတချို့နေရာတွေကြာလို့စုပေါင်းတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာ။တချို့နေရာတွေကြာလို့ရှိရင်ကံစိတ်ဥဒ္ဓအဟာရဒီသုံးပါးကဒီ၄မျိုးကပြုပြင်ထားတဲ့အရာကိုသင်္ခါရလို့ပြောတာ။ဒါကြောင့်မလို့လူတစ်ယောက်သိသွားပြီဆိုရင်ဟောဒါကံစိတ်ဥဒ္ဓအဟာရတရားတွေပြုပြင်တာလို့ဒီယုတ်ဒီခန္ဓာကိုယ်ကြီးဖြစ်နေတာအခုတော့ဒီပြုပြင်တာတဲ့အရာတွေကသွားပြီဏီကုန်းချုပ်သွားပြီဆိုတော့အဲ့ဒီမျိုးအဓိပ္ပာယ်နဲ့ပြောတာရှိတယ်။သင်္ခါရဆိုတာစကလုံးကအဓိပ္ပာယ်ကျယ်တယ်ပေါ့လေနော်။ဆိုတော့ဒီသင်္ခါရဆိုတာလည်းပဲဒီဝိသုရိမထာဂရာကိုဖတ်တဲ့အခါတွေ့လိမ့်မယ်။နောက်နံပါတ်9သီလသီလရဲ့အဓိပ္ပာယ်ကအလိပဲနော်။ပြီးတော့အပေါ်မှာဝတ္တဆိုတာတွေ့လိမ့်မယ်။ဝတ္တဆိုတာကအကျင့်နော်နောက်သီလဆိုတာအလေးအဲ့တော့အလေးအကျင့်ပေါ့လေနော်အဲ့ဒါကိုသီလနဲ့ဝတ္တလို့ပြောတယ်အဲ့တော့သီလဝတ္တကနေပြီးတော့စောတုံးကလို့ပဲဥဒယဝရကနေပြီးတော့ဝဟဘတ်ဒ်ဇိုက်ဖြစ်သွားတယ်အဲ့ဒီဘတ်ဒ်ဇိုက်ဖြစ်သွားပြီဆိုရင်နောက်ထပ်ဘတ်ဒ်ဇိုက်တစ်လုံးကထပ်လာမယ်ဆိုတော့အပေါ်မှာတော့ဥဒယဝရကနေပြီးတော့ဥဒယဘယဖြစ်နော်နောက်ပြီးတော့ဘတ်ဒ်ဇိုက်နှလုံးနဲ့ဥဒယဘယဖြစ်အခုဒီမှာလည်းပဲဒီအတိုင်းပဲသီလဝတ္တအလိအကျင့်အဲဝတ္တမှာဝကိုဘာပြုလိုက်တော့သီလဗတ္တအဲဗတ္တမှာနေပြီးတော့တခါနောက်ထပ်ဘာတစ်ချက်တစ်လုံးထပ်လာတော့သီလဗတ္တဆိုပြီးတော့ဖြစ်လာတယ်အလိအကျင့်နော်ဆိုတော့ဒီဝိသုရိမထာဂရာကိုဟိုဖတ်ဖို့အတွက်ဆိုရင်အခုပြီးထားတဲ့စလုံးလေးတွေကိုဟိုအတိပဲသိထားရမယ်ဒါဒီအဓိပ္ပာယ်ကိုသိထားမှလည်းပဲဒီဝိသုဒ္ဓိမေရဲ့ဆိုလိုရင်းကိုဟိုမိမယ်ဆိုတာကြိုပြီးတော့ပြောလိုပါတယ်เนาะအဲ့ဒါအခုဒီလောက်လေးနဲ့ဟိုစလုံးနေရဲ့အဓိပ္ပာယ်ကိုဖတ်ပြီးလို့ရှိရင်
เนาะဟိုဝိတ္တရီမှာထားတာကိုဖတ်ဖို့အတွက်အခြေခံရပြီလို့ယူဆပါတယ်ဆိုတော့ gain ဝိတ္တရီမှာထားတာကိုသွားကြစို့အခုဝိတ္တရီမှာထားတာကိုရောက်သွားပြီခန္ဓာ၅ခန္ဓာ၅မျိုးအစုအပုံ၅ခုသိရမယ်အာဟာရ၄မျိုးဆိုတော့အာဟာရပါလေသက်ဆိုင်ရာအကျိုးတရားကိုဖြစ်စေတတ်သောအကြောင်းတရားတွေသိရမယ်ဝိပန္နာဒဝိပန္နာဒဆိုတာပါလေထင်းအောင်ထင်းမှားဖြစ်မှုဝိပန္နာဒဆိုတဲ့စကားလုံးလေးကိုတွေ့တာ ਨੇ အင်္ဂလိပ်လိုပဲဖြစ်ဖြစ်မြန်မာလိုပဲဖြစ်ဖြစ်အဓိပ္ပာယ်ကပေါ်ရမယ်ပါဘာရှင်ပါဘာရှင်ပါဘာရှင်ကိုပါဘာရှင်ကနည်းနည်းခက်လို့မသိလို့ရှိရင်လည်းအင်္ဂလိပ်လိုကတော့သိရမယ်နောက်တစ်ခါအောကအောကဆိုတာရေလျင်ရေစီးကြောင့် flat ယောဂဆိုတာတွဲထားတာဘောအာသဝအာရဲ့စိမ့်ရေနော inflex or tint ဂန္ဓာ body not ဥပါဒနာအကလင်းကြီးဆိုတော့အဲ့လိုမျိုးလောက်ပေါ်သွားပြီဆိုရင်အဓိပ္ပာယ်ကိုသိနိုင်တယ်ပေါ့ပြီးတော့ဝိသုဒ္ဓိမအထကရာမှာနော်ဝိသေသတောစသုလာရံပိအိသတိကံရူပံအတုပံတိဒဋ္ဌပံဝေဒနာတိဟိဒုက္ခတာဟိအာဝိနိမုဒ္ဒတောဒုက္ခတိတင်ညာသင်္ခါရအဝိဒိယတောအနတ္တာတိဝိညာဏံဥဒိယဘယဓမ္မတောအနိစ္ဆံတိဒဋ္ဌပံအဲ့တော့မြန်မာလိုဖတ်ကြည့်ကြအောင်အထူးအားဖြင့်မူကားဒါဝိသီသတော်ကိုဘာသာပြန်တယ်အလွန်ကောင်းမြတ်တော်လဲဒါကသုလာရံပိကိုဘာသာပြန်တယ်ဣဇာတိကံရူပံကိုကိုရင်းယုတ်ကိုလို့ဘာသာပြန်တယ်အာတုပန္တိသူမူရင်းတိုင်းယူလိုက်မယ်ဆိုရင်တော့အာတုဘပေါ့လေသို့သော်ဒီမှာမြန်မာပြန်တဲ့ဆရာတော်ကအာတုဘကိုဆက်စုပ်ဖွဲ့မတင့်တယ်ဟုဓာတ္ထပံကတော့ရှုအပ်၏နောက်ဝေဒနာကိုတိဒုက္ခတာတိ၃မျိုးသောဆင်းရဲတို့မှအဝိနိမုဒ္ဒတော်မလွတ်သောကြောင့်ဒုက္ခာတိဒုက္ခဟု၍ပထမအစာကြောင်းမှာပြီးခဲ့တဲ့ဓဋ္ဌပံဆိုတာကိုဒီနေရာမှာဟိုထည့်ပြီးတော့ဘာသာပြန်တယ်ပေါ့လေရှုအပ်ဤပြီးတော့ဟိုမြန်မာစာကြောင်းကိုကြည့်မယ်ဆိုလို့ရှိရင်တကယ်ဆင်းရဲဖောက်ပြန်ဆင်းရဲပြုပြင်ရသည့်ဆင်းရဲဟူသော၃မျိုးသောဆင်းရဲတို့မှာမလွတ်သောကြောင့်ဝေဒနာကိုဒုက္ခဆင်းရဲဟုရှုအပ်ဤအမှတကယ်ဆင်းရဲဆိုတာကဒီဒုက္ခသစ္စာမှာပြောထားတဲ့ဟိုခြင်းနာခြင်းသေခြင်းနောက်ခန္ဓာ၅မျိုးရလာပြီဆိုရင်ဆင်းရဲဒါတကယ်ဆင်းရဲပေါ့လေဖောက်ပြန်ဆင်းရဲဆိုတော့နေပူလို့ဟိုအစာတော့မစားလို့ဟိုဖျားလို့အဲ့ဒါဖောက်ပြန်ဆင်းရဲပေါ့လေနောက်ပြုပြင်ရသည့်ဆင်းရဲဆိုတာဤတိုင်းနောက်ခန္ဓာကိုယ်ပြုပြင်နေရတာရေချိုးတဲ့အချိန်ရေချိုးစားတဲ့အချိန်စားနော်အဲ့တဲ့အချိန်အဲ့အဲ့ဒါမျိုးကပြုပြင်ရသည့်ဆင်းရဲတခါညောင်းရင်ထလမ်းလျှောက်ဒါတွေကပြုပြင်ရသည့်ဆင်းရဲခန္ဓာကိုယ်ဝလာပြီဆိုရင်ပိန်အောင်လုပ်ရတယ်နော်ပိန်သွားတယ်ဆိုရင်လည်းဝိတ်တက်အောင်တတ်မှတ်ထားတဲ့ဝိတ်ရအောင်လုပ်ရဝိတ်တက်လာပြီဆိုရင်လည်းမကောင်းကြလုံးအချင်းလည်းမကောင်းဘူးအဲ့ဒါပြုပြင်နေရတာပေါ့လေပြီးတော့ဒုက္ခဆိုတာ၃မျိုးရှိတယ်တကယ်ဆင်းရဲဒုက္ခလို့တစ်မျိုး
ပေါက်ပြန်ဆင်းရဲဒုက္ခလိုတစ်မျိုးအပြုပညာသည်ဆင်းရဲဒုက္ခလိုတစ်မျိုးသုံးမျိုးသောဆင်းရဲတို့မှာမလွတ်သောကြောင့်ဝေဒနာကိုဒုက္ခဆင်းရဲဟုရှုရ၏။နောက်သင်ညာသင်္ခါရအဝိရိယတို့အနတ္တာတိအဝိရိယကိုမစီမံမခန့်ခွဲနိုင်သောကြောင့်သင်ညာနှင့်သင်္ခါရတို့ကိုအနတ္တအတ္တမဟုတ်သဘောတရားများဟုရှုရကုန်၏။နောက်ဥရိယဘယဓမ္မတော်ဖြစ်ချင်းပြတ်ချင်းသဘောရှိသောကြောင့်ဝိညာဏဝိညာဉ်ကိုအနိစ္စအနိစ္စံဒီအနိစ္စဟုတတ္ထပံရှုရ၏အဲ့ဒါကဘာပြောတာလဲစလုံးပါဠိလိုကနှစ်ကြောင်းနဲ့နော်နောက်တော့ကဤသူရေးထားတဲ့ဇာတ်ဆရာရေးထားတဲ့စာကြောင်းတွေကိုယူကြည့်လိုက်မယ်ဆိုရင်လည်းတစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်းပဲဒါအဲ့ဒါမြန်မာပြန်ဖတ်ကြည့်မြန်မာပြန်ဖတ်ကြည့်တော့မရှင်းဘူးမရှင်းတော့ဘယ်လိုလုပ်မလဲထပ်တလဲလဲဖတ်ရအောင်ဆိုတော့အဲ့ဒါရှင်းအောင်ပြောပြမယ်အတူပါလို့စာလုံးလေးတစ်လုံးရေးလိုက်ပြီးတော့အနိစ္စဒုက္ခအနတ္တာလို့သူ့အောက်မှာရေးလိုက်ပြီးတော့အတုပရယ်အနိစ္စရယ်ဒုက္ခရယ်အနတ္တာရယ်ကိုမသိတဲ့စာလုံးလေးတစ်လုံးမှမရှိဘူးနော်စာလုံးလေးလေးလုံးအတုပအနိစ္စဒုက္ခအနတ္တာဒီတော့အတုပါရဲ့ဘယ်ဘက်မှာအတုပါဆိုတဲ့စလုံးရဲ့ရှေ့မှာယုတ်ရူပလို့ရေးလိုက်သို့မဟုတ်ကာယလို့ရေးလိုက်နှလုံးမျိုးစလုံးရေးလိုက်ပါနော်ရူပရဲ့ကာယအဲ့တော့ဘာအဓိပ္ပာယ်ပြသွားလဲဆိုရင်ယုတ်သို့မဟုတ်ခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ကိုအတုပါလို့ရှုတယ်ရှုရမယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်အေနာရကအနိစ္စဆိုတဲ့စလုံးရဲ့ရှေ့မှာသို့မဟုတ်ဘယ်ဘက်မှာစိတ်လို့ရေးလိုက်စိတ်ဆိုတာကစလုံးလုံးကြီးတင်တသက်စိတ်လို့ရေးလိုက်အဲ့တော့ဟိုစိတ်ကိုအခုဒီမှာတော့ဝိညာဉ်ပေါ့လေနော်စိတ်ဝိညာဉ်ကိုအနိစ္စလို့ရှုတယ်ဆိုတော့လိုရင်းကလေးရလာလိမ့်မယ်ပြီးတော့ဒုက္ခဒုက္ခရဲ့ဒုက္ခဆိုတဲ့စလုံးလေးရဲ့ဘယ်ဘက်မှာသို့မဟုတ်အရှိမဝေဒနာလို့ရေးလိုက်နော်အဲ့ဒါပြီးလို့ရှိရင်ဝေဒနာဟာဒီမှာမြန်မာပြန်မာပြောထားသလိုတကယ့်ဆင်းရဲဝေဒနာဖောက်ပြန်ဆင်းရဲတဲ့ဝေဒနာပြုပြင်ရတဲ့ဆင်းရဲဆိုတဲ့ဝေဒနာအဲ့ဒါလေးတွေဟိုအထောက်အကူပြုတဲ့သဘောအနေနဲ့မှတ်လို့ရတယ်ပေါ့လေဒီတော့ဝေဒနာကိုဒုက္ခလို့ရှုတယ်ဆိုတဲ့အဓိပ္ပာယ်ရသွားလိမ့်မယ်နော်အေးနောက်တကအနတ္တဆိုတဲ့စလုံးရဲ့ဘယ်ဘက်မှာသို့မဟုတ်အရှိမသင်ညာသင်္ခါရလို့ရေးလိုက်ပြီးတော့သင်ညာနဲ့သင်္ခါရကိုအနတ္တလို့ရှုတယ်ဆိုတဲ့အဓိပ္ပာယ်ရသွားလိမ့်မယ်နော်ဆိုတော့လူရင်းအချက်ကလေးတွေရသွားပြီဆိုရင်ဟိုတတိပဋ္ဌာန်၄မျိုးအကြောင်းကိုဟိုဆက်ပြီးတော့သွားလိုက်မယ်တတိပဒံ၄မျိုးဆိုတာကအလုံးသိတဲ့အတိုင်းပဲကာယနုပဒနာတတိပဒံ
กายะบ่เลยกายะตติปัฏฐานบ่นับพี่รอมาเวทนานุปัตตนาเวทนาตติปัฏฐานบ่พี่รอมาสัจจานุปัตตนาตติปัฏฐานบ่พี่รอมาธรรมานุปัตตนาตติปัฏฐานโหไอ้หลูမျိုးโห4မျိုးရှိတယ်အခုဒီมาแล้วပဲอาตุภาဆိုတဲ့စလုံးအနိစ္စဒုက္ခအနတ္တဆိုတဲ့စလုံးစုစုပေါင်း၄လုံးရှိတယ်။စောတုံးကလည်းပဲဟိုအကျမ်းပြင်းနေနေကာယလို့ကာယနဲ့အာတုဘသို့မဟုတ်ယူပနဲ့အာတုဘတွဲခဲ့တယ်။ပြီးတော့တခါဝေဒနာနဲ့ဒုက္ခတွဲခဲ့တယ်။ပြီးတော့တခါတင်ညာသင်္ခါရနဲ့အနတ္တတွဲခဲ့တယ်ပြီးတော့စိတ်သုံးဖို့ဝိညာဉ်နဲ့အနိစ္စလို့တွဲခဲ့တယ်ဆိုတော့အဲ့ဒါနည်းနည်းပေါ်လာပြီအခုတခါဒီတတိပဒံ၄မျိုးနဲ့တွဲမယ်နော်တတိပဒံ၄မျိုးအဲ့ဒီအတုပါစာလုံးရဲ့ဟိုအရှိမှာပဲရေးလိုက်ပါတော့လွတ်တဲ့တဏှာမှာစောတုံးကကာယရဲ့ရှေ့မှာလွတ်တဲ့နေရာမှာကာယတတိပဌံလို့ရေးကြည့်လိုက်နော်ကာယတတိပဌံပြီးတော့ဘုန်းကြီးတို့ကကာယတတိပဌံဟိုကာယ ानु ပัฒနာတတိပဌံဆိုတော့ကာယ ानु ပัฒနာတတိပဌံဆိုတာကကိုယ်အမူအရာဖြစ်တိုင်းမှာမှန်စွာသိရမည်လို့ဒါဝိပဿနာနီးပြဆရာတော်တွေကရေးကြတယ်ကိုယ်အမူအရာဖြစ်တိုင်းမှာမှန်စွာသိရမည်ပြီးတော့ကိုယ်အမူအရာခန္ဓာကိုယ်ကိုချုပ်တယ်မှတ်တယ်ဆိုရင်ဘာကိုသိဖို့မှတ်တာလဲဆိုရင်ခန္ဓာကိုယ်ဟာအတုပါလို့ဟိုသိအောင်မှတ်တယ်နော်ဒီတော့ကာယ ानु ပဿနာကိုမှတ်တာဒီအတုပါကိုသိအောင်မှတ်တယ်လို့ဆိုလိုတာပဲပြီးတော့တကဝေဒနာနုပဒနာပေါ့လေဝေဒနာနုပဒနာအဲ့တော့ဝေဒနာနုပဒနာကိုနော်ဒုက္ခစလုံးရဲ့ရှေ့မှာရေးလိုက်ဝေဒနာနုပဒနာအဲ့တော့ဝေဒနာနုပဒနာကိုမှတ်တယ်ဆိုရင်အဲသူကဒုက္ခကိုအတိအောင်လောက်တာပဲเนาะပြီးတော့ဒုက္ခကိုအတိအောင်လောက်ဖို့အတွက်ဝေဒနာ ानु ပါဒနာကိုမှတ်တယ်ပြီးတော့နောက်တစ်ခါအနတ္တဆိုတဲ့စလုံးရဲ့ရှေ့မှာဓမ္မ ानु ပါဒနာလို့စလုံးလေးရေးလိုက်အဲ့တော့ဓမ္မ ानु ပါဒနာကဘာဖြစ်သွားလဲဆိုရင်ဓမ္မ ानु ပါဒနာကတင်ညာနဲ့သင်္ခါရဆိုတာဖြစ်သွားလိမ့်မယ်။เนาะ။အဲ့တော့ဟိုဓမ္မ ानु ပါဒနာကိုမှတ်တယ်ဆိုတာကဟိုအနတ္တကိုသိအောင်လို့မှတ်တယ်။အဲ့လိုမျိုးသဘောတက်ရောက်သွားတယ်။ပြီးတော့မှစိတ်ကိုစိတ်တ ानु ပါဒနာလို့ဟိုအနိစ္စရဲ့ရှေ့မှာရေးလိုက်။ဒီတော့ဘာဖြစ်သွားလဲဆိုရင်အနိစ္စကိုသိအောင်ကတော့စိတ်တ ानु ပါဒနာကိုမှတ်ရမယ်။တနည်းအားဖြင့်စိတ်တ ानु ပါဒနာကိုမှတ်လို့ရှိရင်အနိစ္စဆိုတဲ့သဘောကိုမြင်လာတယ်လို့အဲ့လိုဆိုလိုပါတယ်။ဆိုတော့ဒီဥစ္စာကဘုန်းကြီးတို့ဒီမာတတိပဒံသုတ်တံသုံးမဟုတ်တတိပဒံသုတ်တံနဲ့ဆိုင်တဲ့အဋ္ဌကထာအဖွင့်တွေကိုဟုတ်ဖတ်တဲ့အခါမှာအာတတိပဒံလေးမျိုးကာယ ानु ပါဒနာတတိပဒံဝေဒနာ ानु ပါဒနာတတိပဒံစိတ်တ ानु ပါဒနာတတိပဒံဓမ္မ ानु ပါဒနာတတိပဒံလို့နော်ဟိုဘာဖြစ်လို့၄မျိုးပြောတာလဲဆိုရင်ကာယ ानु ပါဒနာတတိပဒံပွားတယ်ဆိုတာဟိုအတုပါကိုသိအောင်လို့ပွားတယ်နောက်တော့ကဝေဒနာ ानु ပါဒနာတတိပဒံပွားတယ်ဆိုတာဒုက္ခကိုသိအောင်လို့ရှုရမှတ်တယ်ပွားတယ်ပေါ့လေ
နောက်ဓမ္မနုပါဒနာအထွေထွေပေါ့နော်အခုဒီမှာဝိသုဒ္ဓိမထာဂရအလိုရဆိုရင်တော့သိညာခန္ဓာနဲ့သင်္ခါရခန္ဓာအထွေထွေတွေကိုမှတ်တယ်ဆိုတာကဒီအနတ္တာကိုသိအောင်လို့ရှုတယ်မှတ်တယ်ပေါ့ပြီးတော့မှစိတ်ဓာနုပါဒနာဟိုစိတ်အမှုရာဖြစ်တိုင်းမှာမှန်စွာသိရမည်ဒီစိတ်နော်ကြံစည်တဲ့စိတ်တွေးတဲ့စိတ်ဒီစိတ်တွေကိုလောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေကိုမှတ်တယ်ဆိုတာဘာအတွက်မှတ်တာလဲဒါအနှိမ့်စမမြဲဘူးဆိုတာကိုသိအောင်မှတ်တယ်ဆိုတော့အဲ့ဒီမျိုးဟိုဒီမဟာသတိပ္ပဏ္ဏသုတ်တန်နဲ့စိုင်းတဲ့အတ္တဂရာတွေမှာအဲ့လိုပြောတယ်เนาะဆိုတော့ဟိုတစ်ဖက်မှာအခုပြန်ပြီးတော့ပြောရင်တတိပ္ပဏ္ဏ၄မျိုး ਨੇ အခုဒီမှာအတုပါအနိစ္စဒုက္ခအနတ္တာဆိုတဲ့၄မျိုး ਨੇ အဲရှင်ကြည့်လိုက်လို့ရှိရင်ကာယ ानु ပါဒနာကိုပွားတယ်ဆိုတာအတုပါကိုဟိုသိအောင်လို့ရှုတာမှတ်တယ်ပြီးတော့တခါဝေဒနာ ानु ပါဒနာကိုမှတ်တယ်ဆိုတာဒုက္ခကိုသိအောင်လို့မှတ်တယ်ပြီးတော့မှစိတ်ဓာ ानु ပါဒနာကိုမှတ်တယ်ဆိုတာအနိစ္စကိုသိအောင်လို့မှတ်တယ်ပြီးတော့မှဓမ္မာနုပါဒနာကိုမှတ်တယ်သို့မဟုတ်သင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာကိုမှတ်တယ်ဆိုတာအနတ္တကိုသိအောင်လို့မှတ်တယ်။နောက်သူအကြောင်းတရားနဲ့သူအကျိုးတရားနဲ့အဲဒီလိုမျိုးတွဲပါတယ်။အဲဒါကြောင့်မလို့ဒီမှာအရေးကြီးတာကတော့တတိပဒံ၄မျိုးကိုတော့သိရမှာ။နော်။ဆိုတော့တတိပဒံ၄မျိုးကတော့ကာယ ानु ပါဒနာတတိပဒံအတုပါနဲ့တွဲဝေဒနာနုပါဒနာတတိပဒံဒုက္ခနဲ့တွဲစိတ်ဓာနုပါဒနာတတိပဒံအနိစ္စနဲ့တွဲဓမ္မာနုပါဒနာတတိပဒံအနတ္တနဲ့တွဲဆိုတော့အဲ့ဒါပါပဲဆိုတော့ဒီတတိပဒံ၄ပါးနဲ့ဒီအနိစ္စအတုပါအနိစ္စဒုက္ခအနတ္တနဲ့အဲ့လိုတွဲတယ်ဆိုတော့ဒါကိုပဲဝိသုဒ္ဓိမံအတ္တကရာကအလုံးကောင်းမြတ်တော်လဲကိုရင်းယုတ်ကိုအတုပဆက်စုပ်ဘွယ်မတင့်နေဘူးရှုရည်ကိုရဲ့အခုလက်ရှိအနေထားမှာတော့ကိုယ်ခန္ဓာကိုဟာပျက်စီးနေတာလည်းမဟုတ်ဘူးကောင်းနေတာပဲဟိုမကျန်းမာတာလည်းမဟုတ်ဘူးကျန်းမာတာပဲသို့တော်လည်းပဲဒီလူမမာတယောက်လူတရားရှုမှတ်တဲ့အခါမှာလူမမာတယောက်လူတကားလေးဖြည်းဖြည်းလေးသွားမှတ်ဖြည်းဖြည်းလေးထိုင်မှတ်အဲ့လိုမျိုးရှုတယ်ကိုဒီဒီမြင်တာကိုမြင်တယ်လို့မှတ်ကြားတာကိုကြားတယ်လို့မှတ်အဲ့ဒါဟာအတုပါကိုရှုမှတ်နေတာပဲအဲ့လိုပြောတာနောက်တော့မှာနာကျင်တဲ့ဆင်းရဲအဲ့လိုမျိုးဆင်းရဲဝေဒနာတွေကိုမှတ်တယ်ဆိုတာလည်းပဲဒုက္ခကိုမှတ်နေတာပဲဆိုတော့အဲ့ဒါဝိသုဒ္ဓိမံအတ္တကရာရဲ့အကျဉ်းချုပ်ပေါ့လေနော်အဲ့တော့အနိစ္စကိုသိအောင်လို့ဝိညာဉ်နဲ့ခန္ဓာကိုမှန်နောက်တော့ကအနတ္တကိုသိအောင်လို့သိညာနဲ့သင်္ခါရခန္ဓာကိုမှန်နောက်တော့ကဒုက္ခကိုသိအောင်လို့ဝေဒနာခန္ဓာကိုမှန်အတုပါကိုသိအောင်လို့ရူပခန္ဓာကိုမှန်လို့အဲ့လိုမျိုးဆိုလိုပါတယ်ဆိုတော့ဟုတ်ပြီဒါကအကျဉ်းချုပ်စကားပြီးတော့အကျယ်စကားကိုဆက်ပြီးတော့ကြည့်မယ်အကျယ်ရှင်းပြချက်အကျယ်ရှင်းပြချက်ကတော့ဝိသုဒ္ဓိမထကရာပါဠိတွေကိုမပြောတော့ပါဘူးနံပါတ်1အထူးအားဖြင့်ကိုရင်းယုတ်ကိုအတုပါဟုရှုသောသူသည်အလုအလွေပြု၍စားသောအာဟာရကပလီကာရအာဟာရကိုသိကိုရဲ့အစ္စတိကယုတ်တွေပေါ့လေဒီရောဣဇတိကယုတ်ကိုရင်းယုတ်ဆိုတာဘာတွေလဲဆိုတော့ကိုရင်းယုတ်ဆိုတာဘာတွေလဲဆိုတော့ဒီအဘိဓမ္မတသင်္ဃအကျမ်းကိုဟိုလေ့လာဘူးလို့ရှိရင်တော့ဟိုကောင်းတယ်ပေါ့လေနော်ဆိုတော့အဲ့ဒီမှာဣဇတိကယုတ်ဆိုတာပတာဒဝိဒယံပိပိစဝိဒံပိအစ္ဆတိကရူပနာမဣတရံဘာဟိရယယူပံပတာဒအကြည်ယုတ်တွေပေါ့
ကိုအကြည်ယုတ်ကာယပဒါရနာအကြည်ယုတ်သောတာပဒါရနှာခေါင်းအကြည်ယုတ်ကာဏပဒါရရှာအကြည်ယုတ်ဇေဝပဒါရနောက်ကိုအကြည်ယုတ်ကာယပဒါရမျက်စိနာနာရှာကိုပေါ့လေဆိုတော့အဲ့အရာတွေကိုဟိုမြန်မာလိုကတော့ကိုရင်းယုတ်ဟိုသူပါဠိလိုကတော့အစ္ဆတိကယုတ်လို့ခေါ်အဲ့ဒီပဒါရယုတ်၅မျိုးကိုအတုပါဟုရှုတော်သူသည်ဒီတော့ဟိုမျက်လုံးအကြည့်ယုတ်ကိုဘယ်လိုမှားအောင်လဲဆိုရင်မြင်တာကိုမြင်နေလို့မှားတာပေါ့နားကြည့်ယုတ်ဆိုလို့ရှိရင်လည်းကြားတာကိုကြားတယ်လို့မှားတာပေါ့နှာခေါင်းကြည့်ယုတ်ဆိုရင်လည်းနမ်းတာကိုနမ်းတယ်လို့မှတ်တာပေါ့နော်ရှာကြည့်ယုတ်ဆိုရင်လည်းစားတာကိုစားတယ်မှတ်တာပေါ့မြူတာကိုမြူတယ်လို့မှတ်တယ်ပေါ့ခန္ဓာကိုယ်ကြည့်ယုတ်ဆိုရင်လည်းဒီအတိုင်းပဲပေါ့နော်ပူတာကိုပူတယ်လို့မှတ်တယ်အေးတာကိုအေးတယ်လို့မှတ်တယ်ထိုင်တာကိုထိုင်တယ်လို့မှတ်တယ်စသည်ဖြင့်ဒီလိုမျိုးမှတ်တာဆိုတော့ဒီအစ္စဒီကယုတ်သို့မဟုတ်ကိုရင်းယုတ်ကိုရှုလိုက်တဲ့အခါမှာဒီအာဟာရတွေတဲ့ကကပလီကာရအာဟာရကိုတိလာတယ်လူတယောက်မှာအစားအစာပြတ်တောက်သွားရင်ပဲဖြစ်ဖြစ်များလုံးသွားရင်ပဲဖြစ်ဖြစ်ဒီမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေမှာအဲဒုက္ခဖြစ်လာတယ်ပူသွားလို့ရှိရင်လည်းဒုက္ခဖြစ်တယ်လွန်သွားလို့ရှိရင်လည်းဒုက္ခဖြစ်တယ်အနီတော်ဆိုလို့ရှိရင်လည်းပဲအနီတော်လို့သိတယ်။ဒါကြောင့်မလို့ဒီကိုယ့်ရဲ့ဟိုယူဘခန္ဓာကိုရှုတဲ့ပုဂ္ဂိုလ်ဟာဒီကပလီကာရအာဟာရပေါ်မှာအဲကိုယ့်ရဲ့ခန္ဓာကိုတိဆောက်ထားတယ်။အဲကိုယ်ကမစားတော့ဘူးမတောက်တော့ဘူးဆိုရင်ကိုယ့်ခန္ဓာကိုဟာအဲတဖြည်းဖြည်းတဖြည်းဖြည်းနဲ့ယိုယွင်းလာတဲ့အားနည်းလာတယ်ဆိုတာကိုဟိုသိတယ်ပေါ့လေ။ဒါကြောင့်မလို့ယုတ်ကိုရှုမှတ်တဲ့ပုဂ္ဂိုလ်ဟာဒီအစာအသောက်နဲ့ပတ်သက်ပြီးတော့ယုတ်ဟာတည်နေရတယ်အစာအသောက်မှမရှိဘူးဆိုလို့ရှိရင်ယုတ်ဟာအားနည်းလာတယ်ယောဂဗျာတွေဖြစ်လာတယ်ဆိုတာကိုဟိုသိလာတယ်ဒါကြောင့်မလို့ဟိုတချို့နေရာတွေမှာတပ်ပေတတ်တာအာဟာရထိတိကလို့ပြောတယ်တပိတ္တတတဝအာလုံးတို့ဒီအာဟာရထိတိကအာဟာရကိုအာဟာရကိုမှီပြီးတော့အသက်ရှင်ကြရတယ်အာဟာရမရှိဘဲနဲ့အသက်မရှင်နိုင်ဘူးတဲ့အခုဒီမှာဒီတော့ဒီရုပ်တရားကိုရှုတယ်မှတ်တယ်ဆိုတဲ့ပုံကလည်းပဲရုပ်တရားကိုရှုတယ်မှတ်တဲ့အတွက်ကြောင့်မလို့ဒီစားလိုက်တောက်လိုက်မျိုးလိုက်တဲ့အာဟာရအကြောင်းကိုဟိုသိလာတယ်နားလည်လာတယ်ကပလီကာရအာဟာရကိုသိလာတယ်ပေါ့လေဒီနောက်တစ်ခါမတင့်တယ်သောယုံနိုင်တင့်တယ်သည်ဟုထင်မှသောဝိပန်လာတာကိုပယ်ဤနော်အဲ့တော့မတင့်တယ်သောယုံနိုင်တင့်တယ်သည်ယုတ်တရားကိုရှုတဲ့ပုဂ္ဂိုလ်ဟာဒီအထင်မှားတဲ့ဝိပန်လာသားကိုလည်းပဲပယ်တယ်ပေါ့လေအာလူဟာဟိုစားတဲ့စားနိုင်တောင်းနိုင်တော့မှတမျိုးမစားနိုင်မတောင်းနိုင်တော့တမျိုးကျမ်းမာရေးကောင်းတဲ့အခါမှာတမျိုးကျမ်းမာတဲ့အခါမှာတမျိုးဆိုတော့လူတယောက်ကိုအမြဲတမ်းလန်းလန်းဆန်းဆန်းနဲ့ရွှင်ရွှင်ပြပြနဲ့ကျမ်းကျမ်းမာမာနဲ့တွေ့ရတယ်နောက်ဒီလူကမကျမ်းမာမာဖြစ်ပြီးတော့ကိုယ်တရင်ကြလို့သွားကြည့်တဲ့အခါကျတော့တော်တော်ကြီးအရင်တုန်းကလိုရုပ်မျိုးမရှိတော့ဘူးတော်တော်အရင်တုန်းကရုပ်ကတော့တင့်နေတယ်လှပတယ်ချောတယ်ပေါ့လေအခုရုပ်ကတော့ကိုတွေ့ထားတဲ့ရုပ်နဲ့ပြောင်းပြန်ပေါ့လေဆိုတော့အဲ့ဒီလိုဟိုရုပ်တရားဆိုတာကတော့အမှန်ကတော့အများအားဖောက်ပြန်နေတာပဲဆိုတော့ကိုဒီရုပ်ကိုအများအားရှုနေမှတ်နေတဲ့ပုံကိုယ်တွေကဟောရုပ်တရားကြီးဟာတီမြဲနေတာမဟုတ်ဘူးအများအားပြောင်းလဲနေတယ်ဟောက်ပြန်နေတယ်ဆိုတာကိုသူကသိတယ်ပေါ့လေဒါကြောင့်လို့ဘုန်းကြီးကခဏခဏပြောเนาะအာလူတွေမှာအာလူတွေကိုတွေးလိုက်ပြီဆိုရင်တချို့လူတွေကကိုယ့်ကို
တယောက်နဲ့တယောက်ပြောကြတာဟာပိန်လာတယ်နော်တချို့လူတွေကြတယ်ပြောတယ်ဝါသွားတယ်နော်ဒါကြီးပဲပြောဆိုတော့အဲ့ဒါဘုန်းကြီးကပြောတယ်အဲအဲ့ဒီပိန်လာတယ်ဝါလာတယ်တိတ်မပြောနဲ့ဘာလို့ဆိုတော့ရုပ်တရားကအများအားပြောင်းလဲနေတယ်ဆိုတော့လူတယောက်အရင်တုန်းကဝါတယ်အခုပိန်သွားတယ်ဒါပြောင်းလဲတယ်လို့ရုပ်တရားဆိုတာဒီလိုပဲပြောင်းလဲတယ်လို့နှလုံးသွင်းအဲ့လိုမျိုးပိန်သွားတဲ့လူတယောက်ကလည်းဝလာတယ်ဝလာတဲ့လူကလည်းပိန်သွားတယ်ဒါအာပိန်ဝသွားတယ်နော်ဟိုတော်တော်အစားများတယ်ပုံရတယ်အာပိန်သွားတယ်နော်ဟိုဝိတ်လျှော့နေပုံရတယ်ဒီလိုမပြောနဲ့ရုပ်တရားဆိုတာကဒီလိုပဲတည်မြဲတာမဟုတ်ဘူးအမြဲတမ်းပြောင်းလဲနေတယ်ဆိုတော့တည်မြဲတယ်လို့ထင်ထားတဲ့ဒီပါဗာရှင်နော်အီလူအထင်မှားမှုကိုနော်ဟိုပယ်နိုင်တယ်လို့ပြောတယ်နောက်တစ်ခါကာမောဂကိုကျော်လွန်ဤနော်ယုတ်ဒီကာယ ानु ဘသနာကိုရှုတဲ့ပုဂ္ဂိုလ်ကကာမောဂကာမဩဃပေါ့လေဟိုဆိုတော့ဒီဩဃဆိုတဲ့ရည်စည်းကြောင်းကိုကျော်လွန်တယ်နောက်တစ်ခါကာမယောဂနှင့်မရှင်တော့ဘီဒီနေရာမှာဟိုကာမဆိုတာကိလေသာကာမကိုပြောတာလိုချင်တယ်ဆိုတော့ဒီအတုပါကိုအတုပါလို့ဟိုမြင်ထားတဲ့ပုဂ္ဂိုလ်ဟာဒီယုတ်တရားဒီပြောင်းလဲနေတယ်เนาะအနိစ္စဖောက်ပြန်နေတယ်အနိစ္စเนาะမတင့်တယ်ဘူးအတုပါဒီလိုမျိုးသိထားတဲ့သူတယောက်ဟာဘယ်ຢာကူမှတတ်မှတ်တယ်လို့မရှိတော့ဘူးဘယ်ຢာကူမှနှောင်ဖွဲ့တယ်လို့မရှိတော့ဘူးเนาะဘယ်ຢာကူမှရစ်မှုတယ်เนาะလိုချင်တယ်ဆိုတော့ကာမတဝါလည်းမရှိတော့ဘူး။နောက်အဘိဇ္ဇာကာယကံတာ။တချို့အရာတွေမှာနော်ဒီချောလွန်လှလွန်လို့သူသက်ဆိုင်ရာလူတွေကိုတတ်ပြီးတော့လူတဲ့ပုံစံတွေလည်းရှိတယ်လေ။နော်အဲ့ဒီအဘိဇ္ဇာကာယကံတာသူတစ်ပါးရဲ့နော်ဒီကိစ္စဟိုကာမေတုကိစ္စတွေကိုလည်းပဲဟိုလိုချင်လုံးအားကြီးလို့လူယူတာမျိုးလည်းမရှိတော့ဘူးလေ။ဒီတော့အဘိဇ္ဇာကာယကံနာကိုဖြစ်စီနောက်ကာမှုပါဒံကိုမစွဲမီတော့ပဲကာမှုပါဒံနော်ဟိုတိဝီမင်းကြီးလို့နော်ဩမာဒံဒီကိုစွဲလန်းတယ်ဒါအတုပကိုမရှုလို့သူကဩမာဒံဒီဩမာဒံဒီလို့ဖြစ်တာဆိုတော့အဲ့လိုဟိုဟိုဒီမှာကာယ ानु ဘသနာကိုရှုမှတ်ထားတဲ့သူတရားနောက်တကရုပ်တရားတွေကိုအတုပါလို့ရှုမှတ်ထားတဲ့သူတရားအနေနဲ့အဲဒီတိဝီမင်းကြီးလို့နော်ရှုဒီအုံမာတန်ဒီမှာအုံမာတန်ဒီဆိုတော့ကာမှုပါဒံမျိုးလည်းဖြစ်เสียမလို့တော့ဘူးပေါ့နော်ဆိုတော့ဒါကြောင့်မလို့ရုပ်တရားကိုအတုပါလို့ရှုတဲ့ပုဂ္ဂိုလ်သည်နော်အာဟာရကပလီကာရအာဟာရကိုသည်မတင့်တယ်သောယုံ၌တင့်တယ်သည်ဟုထင်မှားသောဝိပန္နာသာကိုပယ်၏ကာမောဂကိုကြော်လွန်၏ကာမယောဂနှင့်မရှင်တော့ပေကာမတဝဖြင့်ယိုစီမှုအာတဝကိုပယ်၏အဘိဇ္ဇာကာယကံနာကိုဖျက်ဆီး၏ကာမှုပါဒံကိုမစွဲမီတော့ပေအဲ့ဒါကယုတ်တရားနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓိအမေအထကရာနောက်နံပါတ်2ဝေဒနာကိုဒုက္ခဟုရှုသောသူသည်ဖတ်တဟုသောအာဟာရဖတ်တာဟာရကိုပိုင်းခြား၍သိ၏ပြီးတော့ဝေဒနာနုပါဒနာနော်ဝေဒနာ ानु ဘသနာဝေဒနာသူကဒုက္ခလို့ရှုတာဝေဒနာကိုဒုက္ခလို့ရှုလို့ရှိရင်တဲ့ဖတ်တာဖြစ်เสียဟိုဝေဒနာပြီးတော့ဖတ်တာဆိုတဲ့အကြောင်းကြောင့်ဝေဒနာဖြစ်တယ်ဆိုတော့အာဟာရကလည်းပဲတခုတည်းမှမဟုတ်တာဖတ်တာအာဟာရဆိုတာရှိတာနော်ပြီးတော့ဝေဒနာကိုဝေဒနာလို့ရှုတဲ့လူကဖတ်တာဖြစ်เสียဝေဒနာဖတ်တာကြောင့်ဝေဒနာမဖြစ်တော့ဘူးလို့ပြောတာအဲဒီ contact လုပ်တဲ့ဟိုကဒီဖတ်တာကိုဖြတ်လိုက်ပြီဆိုတဲ့ဟိုကဝေဒနာကိုဝေဒနာအပိုင်းကိုမရောက်တော့ဘူးဖတ်တာပစ္စယဝေဒနာပြီးတော့ဖတ်တာပစ္စယမဖြစ်အောင်လှုပ်ထားနိုင်လို့ရှိရင်ဝေဒနာလည်းမဖြစ်တော့ဘူးလို့ဆိုလိုတယ်နောက်ဆင်းရဲ၌ချမ်းသာဟုထင်မှသောဝိပန္နာသာကိုပယ်၏စိဉ္ဇ၌ချမ်းသာဟုထင်မှသောဝိပန္နာသာကိုပယ်၏ကိုထင်ကတိရွှေနှမ်းလို့ဆိုတာ။အဲ့တော့
အဲ့တော့ဝေဒနာကိုဒုက္ခနော်ဒုက္ခဝေဒနာဆိုတာကကောင်းတဲ့ဝေဒနာလည်းရှိတယ်မကောင်းတဲ့ဝေဒနာလည်းရှိတယ်အလယ်လက်ဝေဒနာလည်းရှိတာပေါ့ဆိုတော့ဘယ်ဝေဒနာပဲဖြစ်ဖြစ်သူကဒုက္ခလို့ရှုနေတယ်ဆိုတော့ကိုထင်ရင်ကတင်ရွှေနှန်းဆိုတာမရှိတော့ဘူးပေါ့လေနော်နောက်ဘဝကကိုကြော်လွန်ဤဘဝဩဃပေါ့လေဘဝဩဃဆိုတာဘဝရေအလင်းနော်ဒီရူပဘဝတွေအရူပဘဝတွေကိုလည်းပဲကြော်လွန်သွားတယ်ဆိုလိုတာကတော့ဘယ်ဘဝကိုမှသူကမလိုချင်တော့ဘူးဘယ်ဘဝကိုမှဟိုမတွဲချင်တော့ဘူးနော်ဘာဖြစ်လို့လဲဆိုရင်လူဘုံနတ်ဘုံဗြဟ္မဘုံအကုန်လုံးကဝေဒနာလောကကြီးပဲပေါ့ဆိုတော့ဝေဒနာလောကကြီးဆိုတော့ဝေဒနာကိုဒုက္ခလို့သဘောပေါက်သွားပြီဆိုရင်ဒီဘဝနဲ့ပတ်သက်တဲ့အရာတွေကိုဘယ်အရာမှသူတတ်မဲ့မှုတွေ့တာမှုမရှိတော့ဘူးတဲ့နော်နောက်အချိန်နည်းနည်းနည်းသွားအောင်ကြောလိုက်မယ်နံပါတ်3တင်ညာနဲ့သင်္ခါရကိုအနတ္တဟုရှုသောသူသည်စေတနာဟုသောမနောသင်စေတနာရကိုပိုင်းခြား၍သည်ဒီတော့တင်ညာနဲ့သင်္ခါရဆိုတာတတိပဒံစကားလုံးနဲ့ပြောလို့ရှိရင်ဓမ္မာနုပဒနာပေါ့နော်ဒီတော့ဓမ္မာနုပဒနာရှုတဲ့ပုဂ္ဂိုလ်ဟာအနတ္တကိုသိတယ်အဲဒီတော့အနတ္တကိုသိတဲ့ပုဂ္ဂိုလ်ဟာစေတနာဟုသောမနောသင်စေတနာကိုပိုင်းခြား၍သိ၏မနောသင်စေတနာကိုပိုင်းခြား၍သိ၏အဲ့တော့အတ္တမဟုတ်သည်၌အတ္တဟုထင်မှသောဝိပန္နာသကိုပယ်၏ဒိဋ္ဌောကကိုကြော်လွန်၏ဒိဋ္ဌိယောဂာနှင့်မရှင်တော့ပေဒိဋ္ဌာတဝဖြင့်ယောစီမှုအာတဝကင်း၏ဣဒံသစ္စာဘိနိဝေဒကာယကန္ဓာကိုဖြစ်စီ၏အတ္တဝါရုပါရံကိုမစွဲမီတော့ပေဒီတော့အဲ့ဒီမှာအနတ္တလို့ရှုနေတဲ့ပုဂ္ဂိုလ်ဟာတနည်းအားဖြင့်ပြောရင်ဓမ္မာနုပဒနာလို့ရှုတဲ့ပုဂ္ဂိုလ်ဟာမနောသင်စေတနာစေတနာဆိုတဲ့အဟာရနော်စေတနာဆိုတာလည်းအဟာရတစ်မျိုးပဲနော်အဲ့ဒီစေတနာဆိုတဲ့အဟာရကိုတဲ့ပိုင်းခြားပြီးတော့သိတယ်နော်စေတနာဆိုတာကောင်းတဲ့နေရာမှာလည်းစေတနာဖြစ်တာပဲမကောင်းတဲ့နေရာမှာလည်းစေတနာဖြစ်တာပဲအဲ့တော့မြန်မာလူတော့သွားနားမလည်နဲ့ပေါ့လေမြန်မာတွေမှာတော့မင်းငါစေတနာနဲ့ပြောတာနော်ခင်ဗျားကိုကျုပ်စေတနာနဲ့ကူညီတာအဲဒါမျိုးတွေပြောတာရှိတယ်အဲဒါကဗုဒ္ဓအဘိဓမ္မာနည်းညာမဟုတ်ဘူးမြန်မာမှုကတော့စေတနာဆိုလို့ရှိရင်ကောင်းတဲ့ဘက်မှာပဲစေတနာလို့ပြောတာဗုဒ္ဓအဘိဓမ္မာမှာကတော့စေတနာဆိုတာကကုသိုလ်ဘက်မှာလုပ်လို့ရှိရင်လည်းစေတနာပါတာပဲအကုသိုလ်ဘက်မှာလုပ်လို့ရှိရင်လည်းစေတနာပါတာပဲဒီတော့ဟိုအနတ္တလို့ရှုတဲ့ပုဂ္ဂိုလ်ဟာဒီစေတနာဆိုတဲ့ဘောလူရှင်အပိုင်းကိုနားလည်သွားတယ်เนาะတနည်းအားဖြင့်ဒီအနတ္တဒီအတင်ညာမှာပဲဖြစ်ဖြစ်သင်္ခါရမှာပဲဖြစ်ဖြစ်เนาะအတ္တမရှိဘူးเนาะသူအကြောင်းတရားနဲ့သူအကျိုးတရားနဲ့ဆက်စပ်လို့သာဒီလိုမျိုးဟိုရှင်ဇာတိတွဲဇာတိဖြစ်လာတယ်ဆိုတာမသိတယ်တဲ့เนาะဆိုတော့ဒီအပိုင်းနေရာတော့တော်တော်လေးဟိုနည်းနည်းတဲ့အပိုင်းနေဖြစ်တာတွေ့ရလိမ့်မယ်ဆိုတော့ဒီလောက်နေပဲကြော်လိုက်မယ်เนาะနံပါတ်4ဝိညာဉ်ကိုအနိစ္စဟုရှုသောသူသည်ပြီးတော့ဝိညာဉ်ဆိုတာစိတ်တဏှုပဒနာပေါ့လေစိတ်တဏှုပဒနာကိုအနိစ္စလို့ရှုတဲ့ပုဂ္ဂိုလ်ဟာစိတ်ကိုစိတ်အာဟာရကိုပိုင်းခြား၍သိပြီးတော့ဟိုစိတ်ကိုအနိစ္စစိတ်ဆိုတာမမြဲဘူးเนาะလောဘစိတ်ဖြစ်တယ်မမြဲဘူးဒေါသစိတ်ဖြစ်တယ်မမြဲဘူးမြင်သိစိတ်ဖြစ်တယ်မမြဲဘူးကြားသိစိတ်ဖြစ်တယ်မမြဲဘူးအဲ့ဒါကိုသိတဲ့ပုဂ္ဂိုလ်ဟာတဲ့ဝိညာဏအာဟာရကိုပိုင်းခြားပြီးတော့သိတယ်ဝိညာဏအာဟာရဆိုတာဒီစိတ်အာဟာရပေါ့လေဘုန်းကြီးလည်းခဏခဏပြောပါတယ်ဥပမာကလေးလေးတွေဆိုရင်မိဘနဲ့ခွဲနေရတာကြတော့သူတို့နေမကောင်းဘူးဒါပေမဲ့ဒီကလေးတွေကိုဆေးသွာပြီးလို့အပူပဲဒီကလေးတွေကဘာလို့နေမကောင်းဖြစ်တာလဲဘာလို့ကိုပူတာလဲဆိုရင်
အဲသူတို့မိဘနဲ့ခွဲနေရတော့မိဘကိုလွှမ်းလို့မိဘမျက်နှာမြင်ရတယ်ဆိုရင်အဲသူတို့အဲဒီကိုပူလာတဲ့ဘာတွေပျောက်သွားတာဆိုတော့အဲ့ဒါသူတို့ရဲ့အာဟာရကမိဘနဲ့တွေ့ကျင်နေဆိုတဲ့ဝိညာဏအာဟာရပေါ့လေဆိုတော့မိဘနဲ့မတွေ့ရတော့နေမကောင်းဘူးပြီးတော့ဘုန်းကြီးတို့ဒီဓမ္မသဘောအရာပြောရင်တော့အမေကိုလွမ်းတယ်ဆိုရင်လွမ်းတယ်လွမ်းတယ်လို့မှအဖေကိုသတိရတယ်ဆိုရင်သတိရတယ်လို့မှအကိုကိုသတိရတယ်ဆိုရင်သတိရတယ်လို့မှနော်အမကိုသတိရတယ်ဆိုရင်အမကိုသတိရတယ်မှအဲ့လိုမျိုးရှုလိုက်လို့ရှိရင်ဒီဝိညာဏအာဟာရကိုနားလည်လာတယ်နော်ဆိုတော့အဲ့လိုမဟုတ်လို့ရှိရင်အမေကိုလွမ်းတယ်အဖေကိုလွမ်းတယ်ဆိုတော့ကလေးကဝိပဿနာတရားမှမမှတ်တတ်တာဆိုတော့ယောဂါတွေတက်တာပေါ့လေနော်ဆိုတော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကတော့ဥမာပမာပြည့်ပြောင်းခြင်းလဲဆိုရင်ပြောင်းခြင်းလဲလို့မှတ်အိမ်လွမ်းတယ်ဆိုရင်လွမ်းတယ်လို့မှတ်ဆိုရင်အဲ့ဒါအိမ်လွမ်းတဲ့စိတ်ဟာဖြစ်လာတယ်ပြီးလို့ရှိရင်ပြတ်သွားတယ်ဆိုတာအနိစ္စသဘောလေးကိုမြင်သွားပါလိမ့်မယ်တဲ့ဆိုတော့အနိစ္စသဘောလေးကိုမြင်သွားပြီဆိုရင်အဝိဇ္ဇာကိုကျော်လွန်၏အဝိဇ္ဇာယောဂနှင့်မရှင်တော့ပြီအဝိဇ္ဇာတဝါဖြင့်ယောစီမှုအာသဝကိဤသီလဗဒပရာမာဒကာယကဏ္ဍကိုဖြည့်ဆည်း၏ဒိဋ္ဌုပါဒံကိုမဆွဲမီတော့ပဲတဲ့ဒါဝိသုဒ္ဓိမံအဋ္ဌကရာကိုမာစီဆရာတော်ဤဘာသာပြန်တာပေါ့လေဆိုတော့ဒီထဲမှာအခုဒီသင်္นานကိုတက်ကြတဲ့သူတွေကတော့ဒီလောက်ထိခက်ခဲတဲ့အရေးအသားတွေကိုနားဝင်နိုင်ခြင်းမှနားဝင်နိုင်ပါလိမ့်မယ်နော်သို့တော်လည်းပဲဟိုခက်တဲ့ဥစ္စာကိုမပြထားဘူးဟိုသိအောင်လည်းတစ်ခါမှမပြောထားဘူးဆိုရင်ဘယ်ခါမှဆိုခက်နေမှာပဲဒါကြောင့်မလို့ဒီမှာခက်တာကိုသိမှန်ခက်မှန်သိတယ်နားမလည်နိုင်ဘူးဆိုတာလည်းပဲသိတယ်အရှင်မြတ်ကဘာဖြစ်လို့တကူးတကသင်တာလဲဆိုရင်အခုဒီချိန်မှာပထမဆုံးအချိန်သင်လိုက်တယ်နားမလည်ဘူးနောက်တစ်ချိန်ဒီမှာနောက်တစ်ခါထပ်ပြောတယ်နည်းနည်းနားဝင်စားပြုလာတယ်နောက်တစ်ချိန်ဒီမှာထပ်ပြောတယ်80ရာခိုင်နှုန်းလောက်သိလာတယ်ဒါမျိုးတွေပေါ့လေဆိုတော့အဲ့လိုထပ်ကားတလဲလဲပြောခြင်းအပြင်နားလည်နိုင်တဲ့အဆင့်ကိုရောက်လိမ့်မယ်လို့မျှော်လင့်ချက်နဲ့ပြောတာပဲဖြစ်ပါတယ်အခုဒီချိန်ပြောတာကတော့မိတ်ဆက်ပြီးတဲ့အနေနဲ့ပြောတာဖြစ်ပါတယ်ဆိုတော့ဒါဘာလို့နားမလည်နိုင်တာလဲဆိုရင်တစ်ချိန်တစ်ခါမှမတွေ့ဘူးမကြုံဘူးတဲ့ဟောပြောမှုတင်ပြမှုတွေကိုအခုစပြီးတော့တွေ့ရတဲ့အတွက်ကြောင့်မလို့နားမလည်နိုင်ဘူးဆိုတာတော့ဘုန်းကြီးလည်းသိပါတယ်သို့တော်လည်းပဲဒါတွေကသိတယ်ဆိုလို့ရှိရင်ကိုယ့်အတွက်တရားရဖို့အတွက်တရားသိဖို့အတွက်အဓိကမှသုတမရနိုင်သည့်အတိုင်းအာဂမသုတစာပေဘုဟုသုတသိဖို့အတွက်အထောက်အကူဖြစ်ပါတယ်ဒါကြောင့်မလို့နည်းနည်းသိရင်လည်းနည်းနည်းသိပါစေနော်အဲ့ဒီသဘောမျိုးနဲ့တင်ပြခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့မှာသိတင်သိထားတဲ့ဆက်ဆက်ရာဆက်ဆက်အကြောင်းဓမ္မကရာတွေဘုရောဖြင့်ဘုန်းကြီးကစ조사ပြီးတော့ပြောခဲ့ပြပါပြီဆိုတော့ဤမြတ်သောဓမ္မကရာဒေသနာအစဉ်ဖြင့်အနတ္တလက္ခဏာသို့သင်္นานကိုလက်ချမှတ်စဉ်တက်မှသည်ခု21အထိကြိုးကြိုးစားစားတက်ရောက်ပြီးတော့သင်ယူကြတယ်သင်္นานသူသင်္นานသားအားလုံးတို့သည်အနတ္တလက္ခဏာသို့ကိုလိလာသင်ယူပြီးတကားလာပထမအဆင့်အနေနဲ့အာဂမသုတအဆင့်နဲ့ပြည့်စုံနိုင်ကြပါစေဒုတိယအဆင့်အနေနဲ့အဓိကမသုတအဆင့်နဲ့ပြည့်စုံပြီးတကားလာမဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ကိုရရှိရောက်ရှိနိုင်ကြသည့်သူတော်ကောင်းများဖြစ်ကြပါစေ။သာဓုသာဓုသာဓု